တရုတ်ကထူးထွက်စနစ်လေ့ကျင့်မှုနဲ့ရုရှားကိုထောက်ခံကြောင်းပြသလိုက်ပါတယ်။မော်စကိုရဲ့အင်ဂျီချင်းယူကရိန်းအားကျူးကျော်မှုကိုတရုတ်ကဆက်လက်ထောက်ခံတဲ့သင်္ကေတအဖြစ်ဇူလိုင်19ရက်နေ့ကရေတပ်သင်းမော်တွေကိုရုရှားရဲ့ပင်လယ်ပြင်တပ်ဖွဲ့နဲ့ပူးတွဲစီရီလေ့ကျင့်မှုဆေလွတ်ခဲ့တယ်လို့ AP ကဖော်ပြပါတယ်။ရုရှားယူကရိန်းစစ်ပွဲကြောင့်စီးပွားရေးနဲ့လူသားရေးဆိုင်ရာကြရက်ရိုက်မှုကြီးမားနေတဲ့အချိန်မှာပဲဒီလိုစီရီလေ့ကျင့်မှုပေါ်ထွက်လာတာပါ။ရုရှားယူကရိန်းစစ်ပွဲမှာကြားနေမယ်လို့တရုတ်ကပြောပေမဲ့အမေရိကန်နဲ့၎င်းရဲ့မဟာမိတ်တွေဟာရုရှားကိုရန်စနေတယ်ဆိုလို့ဆွဆွဲပြီးမော်စကိုနဲ့ခိုင်မာတဲ့စီးပွားရေးတမန်ရေးနဲ့ကုန်သွယ်ဆက်ဆံရေးတွေကိုဆက်လက်ထိန်းသိမ်းခဲ့ပါတယ်။တရုတ်ရုရှားပူးတွဲစီးရီလေ့ကျင့်မှုမှာသင်္ဘောဆယ်စင်းကျော်လင်းရင်အစင်း30ကျော်ပါဝင်တယ်လို့တရုတ်နိုင်ငံပိုင်ဆင်ဟွာသတင်းဌာနကဖော်ပြပါတယ်။အသေးစိတ်ကိုပြောခြင်းမရှိပေမဲ့လာမယ့်ရက်တွေမှာဂျပန်ပင်လယ်ပြင်တနေရာမှာစီးရီလေ့ကျင့်ပွဲရှိပါတယ်။နိုင်ငံတကာ foreign enemy အမေရိကန်ကယူကရိန်းကျူးကျော်မှုကိုပြစ်တင်ရှုတ်ချတာကိုတရုတ်ကဆင့်ကျင်ပြီးရုရှားကိုထောက်ခံပေးခဲ့ပါတယ်။ဒါပေမဲ့စစ်ပွဲရဲ့ဘယ်ဘက်ကမှလက်နက်မထောက်ပံ့ဘူးလို့တရုတ်ကပြောပါတယ်။ယူကရိန်းစစ်ပွဲဖြစ်ပွားနေချိန်မှာနှစ်နိုင်ငံစစ်ပတ်ဆက်ဆံရေးရှိနေဆဲဖြစ်တာကိုပြတဲ့အနေနဲ့ရုရှားရဲ့တပ်သင်္ဘော20တရုတ်ကိုရောက်ရှိလာတာဖြစ်ပါတယ်။အစပထမတုန်းကတော့ရုရှားယူကရိန်းစစ်ပွဲကိုတရုတ်ကကြားတဲ့ကတန်တမန်နီးရစိတ်ဆက်ညှိနှိုင်းပြီးဖို့အတွက်တရုတ်သမ္မတရှီကျင်းဖင်ကိုနိုင်ရုရှားကိုလာရောက်ခဲ့သလိုယူကရိန်းကိုလည်းကိုယ်စားလှယ်ဆင်လွတ်ခဲ့ပြီးမဲ့အစဉ်ပြေတဲ့သဘောတော့မတွေ့ရှိခဲ့ပါဘူး။လက်ရှိအချိန်ထိရုရှားနဲ့ယူကရိန်းကြားထဲမှာမျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးမှုဟာလမ်းကြောင်းမရှိသေးဘူးလို့ဆိုပါတယ်။တရုတ်ဘက်ကလည်းအဲ့ဒီရုရှားယူကရိန်းစစ်ရေးချိန်နဲ့ပတ်သက်ပြီးတော့မှတ်ချက်ပေးဖို့တောင်းဆိုမှုမှန်သမျှကိုပယ်ချခဲ့ပါတယ်။ဒီစစ်ပွဲနဲ့ပတ်သက်ပြီးဘာမှတ်ချက်မှပေးမှာမဟုတ်ဘူးဆိုပြီးတရုတ်ကကြားနေခဲ့ပါတယ်။ဒါအပြင်ရုရှားမှာပရီဂိုဇင်ရဲ့ဝဂနာတက်တွေပုံကန်နေတော့ကလည်းတရုတ်ကရုရှားအားထောက်ခံခဲ့ပါတယ်။ဒါပေမဲ့ဘာမှချိုသည်ခါသည်မပြောဘဲရုရှားရဲ့ပြည်တွင်းရေးအခြေအနေကိုသာစောင့်ကြည့်ခဲ့ပါတယ်။တရုတ်ကစစ်ပတ်ဆက်ဆံရေးကိုအစဉ်အသင့်တစ်ခုတို့ရောက်အောင်ရုရှားနဲ့ပူးပေါင်းဆောင်ရွက်မှုပုံစံမျိုးမျိုးကိုတိုးမြှင့်ဖို့ညှော်လင့်ထားတယ်လို့တရုတ်ကဝန်ကြီးဝန်ကြီးလီရှန်ဖူကရုရှားရဲ့တပ်ဗိုလ်ချုပ်ကြီးနီကိုလန်ရာမီနော့ကိုပြောပါတယ်။လက်ရှိတရုတ်နိုင်ငံမှာသင်္ဘောရေတွက်အပြင်ကမ္ဘာအကြီးဆုံးရေတပ်ကိုပိုင်ဆိုင်ပြီးရွယ်စားနဲ့ဤပညာစွမ်းရည်မှာရုရှားရည်တက်ထက်တားလွန်နေပါလေ။